မြမိုမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောအက္ခတာဝကယဟန္တာကိုပြမခြင်းဗုဒ္ဓမြတ်စွာဘုရားရဲ့လက်ရာယံအက္ခတာဝကယဟန္တာကိုရောကြီးကတော့ရှင်သာရိပုတ္တရာမထေရမြတ်ကြီးပဲဖြစ်ပါတယ်တာဝတိပြီးဇေဒဝန်ကျောင်းတော်မှာမြတ်စွာဘုရားတရင်သုံးနေထိုင်တော်မူစဉ်ဝါကျွတ်ကာလကိုရောက်လာတဲ့အခါဒေသစာကြီးကြွလေးအုံးမှာပဲရှင်သာရိပုတ္တရာမထေရမြတ်ဟာဒေသစာရီကြွချီဖို့မြတ်စွာဘုရားထံမှာခွင့်တောင်းတော်မူတယ်တပည့်တော်ကိုဒေသစာကြီးကြွခွင့်ပြုပါဖေဟာဘုရားရှင်ကခွင့်ပြုတော်မူတဲ့အတွက်ရှင်သာရိပုတ္တရာမထေရကြီးဟာဇေဒဝန်ကျောင်းတော်ဘောကဆင်းသွားတော်ဟောတပည့်တော်တို့ရဲ့ကိုတော်ကြီးရှင်သာရိပုတ္တရာခྱི་ထွက်မယ်ဆိုပါလားအင်းကိုတော်ကြီးဒေသစာရီမကြွချီခင်နှုတ်ဆက်စကားဆိုလေမှပဲကိုယ်တော်ကြီးကိုကျောင်းဝင်းဝအထိလိုက်ပို့ကြမယ်။ယဟန်တော်ရီဟာရှင်သာရိပုတ္တရာမထေရမြတ်ကြီးကိုကျောင်းဝင်းဝအထိလိုက်ပို့တဲ့အခါကျောင်းဝင်းဝနားမှာယဟန်တစ်ပါးဟာထိုင်နေလေရဲ့။ကဲကိုတော်တို့တပည့်တော်ကိုဒေသစာကြီးကြွခွင့်ပြုကြပါဦး။ရှင်သာရိပုတ္တရာမထေရကြီးဟာကျောင်းဝင်းဝအထိလိုက်ပို့ကြတဲ့ယဟန်တော်ရီကိုတပားချင်းနှုတ်ဆက်စကားဆိုပေမဲ့ယဟန်တော်ရီညပြလာတဲ့အတွက်ထိုင်နေတဲ့ယဟန်ကိုတတိမမူမိတော့နှုတ်ဆက်စကားမဆိုမိဘူးပေါ့ဒါကိုထိုင်နေတဲ့ယဟန်ကစိတ်ထဲမှာမြတ်သွားမိတော့တယ်ဟင်းဒီမထေကြီးဟာရှင်မောက်ကလန်တို့ရှင်အာနန္ဒာတို့လိုနာမည်ကျော်ပုဂ္ဂိုလ်တွေကြတော့တစ်ခုတ်တည်းကနှုတ်ဆက်စကားဆိုငါ့ကိုကြတော့တာမညယဟန်မှုထင်ပါရဲ့အဖက်လှုပ်ခြင်းမှမပေါ်ဘူးအဲ့ဒီယဟန်ဟာရှင်သာရိပုတ္တရာပေါ့စိတ်ညိုညင်နေတုန်းမှာပဲရှင်သာရိပုတ္တရာမထေရမြတ်ကြီးဟာကျောင်းဝင်းဝကနေလှည့်ထွက်သွားတဲ့အခါမထေရမြတ်ကြီးရဲ့သင်္ကန်းဟာထိုင်နေတဲ့ကိုတော်ကိုအပြားခတ်ထိသွားတယ်။ကြည်စမ်းငါ့ကိုသင်္ကန်းနဲ့ပုတ်ခတ်တောင်သွားသည်ရှင်သာရိပုတ္တရာမထေရမြတ်ကြီးကတော့တတိမထားမီပဲကျောင်းဝင်းကနေဝေးရာစီတလန်းချင်းကြွာလန်းသွားတော့တယ်ဟွန်းငါ့ကိုလူရမသွင်းတဲ့အပြင်သင်္ကန်းနဲ့ပုတ်ခတ်စော်ကားသွားတဲ့မထေကြီးတော့တွေ့ကြသေးတာပေါ့အဲ့ဒီယဟန်ဟာဖျားရှင်စီပြေးသွားပြီးရှင်ဖျားရှင်သာရိပုတ္တရာမထေကြီးဟာသူ့ကိုယ်သူအရှင်မြတ်ဖျားရဲ့လက်ရာယံအကမဟာတာဝကဖြစ်တယ်ဆိုပြီးထောင်လွှားမောင်းမှလာပါတယ်ဖျားတပည့်တော်ကိုသူ့ရဲ့သင်္ကန်းနဲ့ရိုက်သွားသေးတယ်ဖျားတပည့်တော်ရဲ့နားကိုရိုက်ခွဲလိုက်တယ်လို့ပါပဲအဲ့ဒီလိုနားကိုရိုက်ခွဲတယ်လို့ရိုက်ပုတ်သွားပြီးမတောင်းမှန်ဘူးဖျားမတိကျင်ဟန်ဆောင်ပြီးထွက်သွားတယ်ဖျားမြတ်စွာဘုရားဟာအဲ့ဒီယဟန်ဆွဆွဲသမျှစကားကိုနားကြားတော်မူပြီးနောက်ရှင်သာရိပုတ္တရာမထေကိုခေါ်ခိုင်းလိုက်တယ်သာရိပုတ္တရာမထေကိုခေါ်ကြည့်မကြခင်မှာပဲရှင်သာရိပုတ္တရာမထေကြီးဟာခྱི་ထွက်သွားရာကပြန်လဲကြွတော်မူလာပြီးစေတဝန်ကျောင်းတော်ပြန်ရောက်တဲ့အခါဘုရားရှင်ရဲ့ရှေ့တော်မောက်မှာလက်အုပ်ကြီးရှိခိုးလျက်နေတယ်။ချစ်သားဒါရီပုတ္တရာဒီယဟန်ကသူ့ကိုသင်္ကန်းနဲ့ပုတ်ခတ်သွားတယ်လို့ဆွဆွဲတိုင်ကြတယ်။အဲ့ဒီလိုပုတ်ခတ်ပြီးတောင်းပန်ခြင်းမပြုဘူးလို့ဆိုတယ်။ဟုတ်သလား။အဲ့ဒီခါရှင်သာရိပုတ္တရာဟာဘုရားရှင်ရဲ့အမေးကိုဓာတ်ရိုက်မဖြေပဲအရှင်မြတ်ဖေဟာတပည့်တော်ဟာတရင်သုံးပေါ်ယဟန်တော်ကိုတမင်ပုတ်ခတ်မိခဲ့ရင်အဲ့ဒီအပြစ်အတွက်မတောင်းပါနဲ့ခရီးထွက်ဖို့မဖြစ်နိုင်ပါဖရာတပည့်တော်ဟာသူ့တစ်ပါးကိုပုတ်ခတ်ဖို့အသာထားလို့မိမိရဲ့စိတ်ကိုမဟာပထဝီမြေကြီးလို့ထားသူပါဖရာမဟာပထဝီမြေကြီးကအရာရာကိုသီးခံလို့သီးခံစိတ်ထားသူပါဖရာရှင်သာရိပုတ္တရာမထေရမြတ်ဟာဖယားရှင်ကိုအဲ့ဒီလိုလျှောက်ထားနေတုန်းမှာပဲမထေရမြတ်ကြီးကိုပုတ်ခတ်စော်ကားမိတဲ့ယဟန်ဟာအလိုလိုနေရင်တကူလုံးမီးလိုပူလာတော့တယ်အာပူလိုက်တာပူလိုက်တာကဲပါဦးဖျားပူလိုက်တာဖျားအရှင်ဖျားတပည့်တော်မှားပါတယ်ဖျားခွင့်လို့တော်မူပါဖျားမမမကန်ဆွဆွဲမိပါတယ်ဖျားအဲ့ဒီခါဖယားရှင်ဟာရှင်သာရိပုတ္တရာကိုမိန်ကြားမှုပြုတယ်ချစ်သားသာရိပုတ္တရာ
di yahan ye u khong khun saik ma kwe kin tu ye mamam makan swet swe pokkha mu ko khwin lo lai ba khwin lo ba le phaya da pi do ma yin le khwin lo do mu ba phaya shin tari poudara ma the myet ji ga khwin lo do mu ma ai di lo swet swe pokkha de yahan ha tat ta ya ya twa de a ra ha အကတော်ဝကယဟန္တာကိုပြင်မမိလို့ချက်ချင်းအပြစ်ခံရတာပဲဖြစ်ပါတယ်။အခုမှတတ်တာသွားတော့တယ်။ချစ်ချူအားပေးကြတော့ပြည့်တတ်ပေါ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလို့မြတ်မုံမူနေစာပေမှာပြည့်တတ်ပို့